စစ်ကောင်စီကချမ်းဖက်အဖွဲ့အစည်းလို့ကြီးညာထားတဲ့အဖွဲ့တွေနဲ့ပြောဆိုဆွေးနွေးတာတွေမလုပ်ဘူးလို့အရင်ကပြောခဲ့တယ်ပေါ့နော်။အခုတော့ PDF အပါအဝင်ဒီအဖွဲ့အစည်းတွေနဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးအရာပေါ့နော်ဆွေးနွေးမယ်ဆိုပြီးတော့ကန့်လန့်လာတာကဘာကြောင့်ပါလဲရှင်။ဒီကတော့ချက်3ချက်ရှိတယ်။နံပါတ်1ကတော့ဒီနေ့ကျွန်တော်နိုင်ငံရဲ့အခြေအနေပေါ့။နံပါတ်2ကတော့ကျွန်တော်ပြောင်းလဲလာတဲ့နိုင်ငံတကာအခြေအနေ။နံပါတ်3ကတော့ဒီငင်းညာရေးလူလာတဲ့အဖွဲ့အစည်းတွေအဖွဲ့အစည်းဆိုတာကတော့ကျွန်တော်တို့ဒီပြည်ပအဖွဲ့အစည်းတွေပြည်ဝင်ပါဝင်အဖွဲ့အစည်းတွေပုဂ္ဂိုလ်တွေရဲ့ဆန္ဒပေါ့နော်။အားကြီးကြောင့်ပါပဲ။နိုင်ငံရဲ့အခြေအနေမှာတော့ဒီအကြမ်းဖက်မှုတွေကြောင့်လက်ရှိဖြစ်ပွားနေတဲ့အခြေအနေတွေကြံ့တန့်သွားနိုင်အောင်ပါတီတို့ဒီလိုစနစ်ကိုပြန်သွားနိုင်ဖို့ကျွန်တော်တို့လုပ်နေတယ်။ဒီကောက်ဝဲလုပ်ငန်းတွေစတင်နေပါတယ်။ပြောနေတဲ့ကျန်းပက်မှုတွေဒီလိုလူမိနာမှုတွေညတ်တန့်ဖို့ကျွန်တော်တို့လိုအပ်ပါတယ်။ဒါပြင်ကျွန်တော်နိုင်ငံမှာဒါဒေတာတော်များများမှာအကြီးကြီးရေရှမ်းမှုတန်ပေါ်လေးတော်ပြီးလာခါတယ်။ဒီ90တိအားတွင်မှာတော့ဒီမှာနိုင်ငံအလဲပိုင်းဒေတာရှမ်းပြည်နယ်ကမှာအရှုပ်အဆုံးဆုံးပါပဲ။ဒီတော့ပြန်လဲထူထောင်ရေးလုပ်ငန်းတွေတော်တော်ကိုကျွန်တော်တို့လုပ်ရမှာပါ။ဒီလိုဒီအဘာပေးတာအပူရင်နောက်ထပ်အပူထပ်ဆင့်မကြရအောင်နိုင်ရေးအတွက်ကျွန်တော်ဒါပြင်လာတဲ့အဲ့အောင်ရကြီးချက်ကြီးအချက်ကတော့နိုင်ငံတကာအခြေအနေပေါ့ဒီနေ့မှဆိုရင်တော့ကမ္ဘာ့အင်အားကြီးနိုင်ငံကြီးဒီသာသူအင်အားကြီးနိုင်ငံကြီးရဲ့ကျူစီဝပြန်ဆိုင်မှုပေါ့လေပုံများလာတာတွေ့ရပါဒါကရှားယူပြင်ကိစ္စတော့အရှေ့ပိုင်းကိစ္စတော့တောင်တရုတ်ပြင်တဲ့ကိစ္စတော့ဒါတွေကတော့ထင်ရှားတဲ့ဟာကြီးဒီချိန်မှာတော့ဘယ်လိုလုပ်နိုင်ငံငယ်ကြီးအနေနဲ့တော့ပြည်တွင်းစီးပွားရေးညီမှုခိုင်မာဖို့တူအပ်တယ်ဒါကြောင့်မို့လဲဒီပြည်တွင်းညီညီမှုကိုဦးတည်ပြီးဒီပြည်သားတွေအပေါ်တတိယအချက်ကတော့ဒီလိုကနပြောပြတဲ့ဒီညီအစ်ကိုလူသားတဲ့အတိုင်းသားလက်နက်ကိုင်အဖွဲ့ CEO ကိုပါဝင်နိုင်ငံတကာအဖွဲ့အစည်းပြည်တွင်းဒီပုံကူများရဲ့ဆန္ဒသဘောထားတွေပါပဲသူတို့ကတော့ဒီမြန်မာနိုင်ငံကိုပြည်ညီညီချမ်းစေခြင်းနဲ့ညီညာမှုရရှိခြင်းနဲ့သူတို့ရဲ့ဆန္ဒတွေသဘောထားတွေကိုကျွန်တော်တို့အေးနဲ့ထားပါတယ်အဲဒါမှမဟုတ်ကျွန်တော်တို့အနေနဲ့ကတော့အတိုင်းသားလက်နက်ကိုင်အဖွဲ့ CEO ကျမ်းပဲတောင်းရတဲ့အဖွဲ့ CEO ကျမ်းပဲတကြီးအဖွဲ့ CEO အနေနဲ့ဒါတင်လို့စီလိုင်းတင်စီလိုင်းတင်ကျင့်ကြံတာကိုင်နေတဲ့ပါတီနိုင်ငံရေးလမ်းကြောင်းဒီကောက်ပွဲလမ်းကြောင်းတို့ကလည်းနိုင်ငံရေးပြဿနာကိုနိုင်ငံရေးလမ်းနဲ့ဖြေရှင်းနိုင်ဖို့ဆက်ကဲဆောင်ရွက်ကြဖို့ကံလမ်းပြမှာဖြစ်ပါတယ်ကမ်းလန့်ချက်မှာ PDF လို့တော့ရည်ညွှန်းသွားတယ်ပေါ့နော်ဒါပေမဲ့ PDF တွေရဲ့ဒီမိခင်အဖွဲ့အစည်း NUG ကိုထည့်သွင်းဖိတ်ခေါ်ခြင်းမပြုတာကရောဘာကြောင့်ပါလဲလက်တွေ့မှာဒီ PDF အဖွဲ့အစည်းတိုင်းကလည်း NUG ရဲ့အောက်မှာရှိတယ်လို့ဟောတိတိလေးလေးပေါ့နော်အောက်မှာရှိတယ် NUG ရဲ့အောက်မှာရှိတယ်လို့ပြောထားတယ်မရှိပါဘူးနောက်တစ်ချက်ကတော့သူတို့ကိုယ်သူတို့ရှိတယ်လို့ပြောထားတဲ့အဖွဲ့တွေတောင်းပါပဲဒါ NUG ရဲ့အဥဆောင်မှုနဲ့လုပ်နေတဲ့အခွင့်အရေးဒီပေါ့ပေါ့ကျွန်တော်တို့ကျွန်တော်အနေနဲ့ကဒီပြည်ပခါများဖြည့်ရှင်ရေးရဲ့အိကအခြေခံအချက်ဖြစ်တဲ့လက်နက်ကအခွင့်အရေးဒီလည်းပုံပဲသူတိုက်ရိုက်ပြောဆိုတာဆွေးနွေးနိုင်နိုင်ငံရေးလေးကရဖြည့်ရှင်နိုင်ဆောင်ရွက်ချက်မှဖြစ်ပါတယ် NUG အပါဝင်ပေါ့နော်ဒီပါဝင်တင့်ပါဝင်ထိုက်သူအားလုံးကိုထည့်သွင်းဖိတ်ခေါ်ထားတာမဟုတ်လို့ဟိုစစ်မှန်တဲ့ကမ်းလှမ်းချက်လည်းမဟုတ်ဘူးဒါအစင်ဆက်ပေါ့နော်တွေးခွဲပြီးတော့ဟိုဆက်ဆံမှုစ조사တဲ့နီလန်တိုင်းလောက်တာလို့လဲတုံ့ပြန်ပြောကြတာကြီးလည်းရှိရပေါ့လေဆိုတော့ဒီ NUG အပါဝင်ပေါ့နော်အင်အားစုအားလုံးကိုဒီထည့်သွင်းဖိတ်ခေါ်ဖို့ကဘလို့ခက်ခဲရှိနေလို့လဲရှင်ပထမဆုံးဒီကိုထောက်တာကဒီ NUG ဆိုတဲ့အဖွဲ့အစည်းကတိုင်းသားလက်နက်ကိုင်ဒီအကုန်လုံးပြီးရင်ကျွန်တော်ဒီမှာနိုင်ငံမှာရှိနေတဲ့ PDF တွေလောက်တဲ့ PDF တွေအပါဝင်ပေါ့နော်အားလုံးကိုဦးစားပြုပါတနာဆိုတဲ့မျိုးကိုဟုတ်ကဲ့ပါကျွန်တော်တို့အနေနဲ့ကအထူးကြောင့်ဒီနေရာမှာရည်မှတ်ချက်ထားတာကဟိုတစ်ခါတိုက်ခိုက်မှုရဆဲတော့ကြာပြိပက္ခတွေဖြည့်ရှင်းပွားဖို့ဆိုတာတကယ်တိုက်ပွဲမှာရှိနေတဲ့တကယ်မြေပြင်မှာရှိနေတဲ့ခြေနေတွေဖွဲ့စည်းတွေနဲ့တွေးနွေးနိုင်ဖို့ကပိုပြီးလက်တွေ့ကြတယ်လို့ကျွန်တော်တို့မြင်ပါတယ်ဒီကမ်းလှမ်းချက်ထွက်လာခြင်းချင်းပါပဲပေါ့နော်စည်ရစ်တင်းမာမှုတွေလည်းရှိနေပြီးတော့ဟိုတိုက်ပွဲတွေဖြစ်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဒီ PDF အဖွဲ့တွေကပေါ့လို့ချက်ချင်းလို့လို့ဒါကိုလက်မခံဘူးဆိုတာကိုတုံ့ပြန်ခဲ့ကြတာရှိရပေါ့လေဒီလိုတုံ့ပြန်ချက်တွေရောမျှော်လင့်ထားတာရှိပါလားရှင်အားလုံးလို့လည်းပြောလို့ရပါမယ်တချို့အဖွဲ့အစည်းတွေအနေနဲ့လက်တွေ့မှာလက်မခံနိုင်ဘူးဆိုတော့တုံ့ပြန်တာရှိတယ်မြေတချို့သောအဖွဲ့အစည်းတွေအနေနဲ့မတိမကျတော့တဲ့ရှိတယ်တချို့သောအဖွဲ့အစည်းတွေအနေနဲ့အခုချိန်ကြီးတဖို့ပေါ့ပြောသွားရတာရှိပါတယ်ဘလို့ပဲဆန္ဒရှိရှိရှိကျွန်တော်တို့အနေနဲ့ကတော့ပြည်သူလူထုကိုရှေ့ရှုတဲ့နိုင်ငံရေးပေါ်ဆောင်မှုလုပ်ငန်းဒီနိုင်ငံရေးပြဿနာကိုနိုင်ငံရေးမြင့်တဲ့ချီရှင်းတဲ့နိလန့်ကိုလက်တွေ့ရဲ့အသုံးပြုသွားမှာပဲဖြစ်ပါတယ်။ဆိုတော့ဒီထုတ်ပြန်ချက်နောက်ပိုင်းပေါ့နော်ဟိုဆွေးနွေးပြောဆိုဖို့ဆိုပြီးတော့ဆက်သွယ်လာတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေ PDF အဖွဲ့တွေရောရှိနေပါသလား။ဒ
ခင်ကရတိုင်းဆက်တွေ့နေတဲ့ကျွန်တော်အီအီကိုအခွဲစီးပွားကတော့ပတ်တင်ဆက်တွေ့ပေါင်းရလာပြီဖြစ်ပါတယ်။သို့တော့ကျွန်တော်ပီဒီအက်အခွဲတွေအနေနဲ့ကတော့ကျွန်တော်တို့တော်နိုင်ခြင်းရှိသေးပါဘူး။သို့တော့ကျွန်တော်ပြောနိုင်တာကတော့ပြင်ညာချက်ထွက်ပေါ်လာတဲ့အကြောင်းအရာလည်းသို့တော့ PDF အခွဲများအနေနဲ့ကဒီပညာချက်မထွက်ခင်ကတည်းကသူတို့အခွဲအစီပေါ့နော်ဒီကြီးရဲ့အခွဲအစီကိုတချို့အခွဲအစီကိုဉာဏ်ဉာဏ်ရေးဆွေးနွေးတဲ့ဌာနတွေထဲမှာမပါဘူးလားဆိုတဲ့သက်သွင်းဉာဏ်ဉာဏ်ချက်တွေရှိပါတယ်ဒါကြောင့်မလို့လေဒီပညာချက်ထွက်ပေါ်လာတာဖြစ်ပါ2022တုန်းကဉာဏ်ဉာဏ်ရေးဆွေးနွေးဖို့ဆိုပြီးတော့ဖိတ်ခေါ်ချက်မှာမေလနောက်ဆုံးထားပြီးတော့အကြောင်းပြန်ဖို့ဆိုပြီးပါတာပေါ့နော်ဒီတစ်ခေါက်ဖိတ်ခေါ်ချက်မှာအဲ့လိုအချိန်ကာလသတ်မှတ်ချက်မပါတာဘာကြောင့်ပါလဲရှင်ဒီညာရေးလုပ်ငန်းစဉ်ကိုဆောင်ရွက်ရတဲ့နေရာမှာတော့ကျွန်တော်တို့အခုဖိတ်ခေါ်တာကကျွန်တော်ကြေကြေပြန့်ပြန့်ဖိတ်ခေါ်တာဖြစ်ပါတယ်။ကြေကြေပြန့်ပြန့်ဖိတ်ခေါ်တဲ့အထက်မှာကျွန်တော်တို့ဒါအခြေအနေစောင့်ကြည့်တဲ့ဟာတွေလည်းရှိကောင်းရှိနိုင်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကတိုင်းလိုက်ဆိုတော့အထက်ထားခြင်းဖြစ်ပါတယ်။ကြေကြေပြန့်ပြန့်ဖိတ်ခေါ်ပြီးကြေကြေပြန့်ပြန့်ပါဝင်စီခြင်းနဲ့အတွက်တိုင်းလိုက်သတ်မှတ်ထားခြင်းဖြစ်ပါတယ်။အမေရိကန်ကလည်းပေါ့နော်ဒီမြမအရေးဖြည့်ရှင်းဖို့အတွက်အားလုံးပါဝင်တဲ့အတိတ်ပဲရှိတဲ့တွေးဆမှုတွေလှုပ်ဖို့တိုက်တွန်းထားပါတယ်။တရုတ်ကလည်းမြမငင်းငင်းရေးအတွက်ကိုဒီပါဝင်ကူညီခြင်းနဲ့ဆိုပြီးတော့ပြောထားတော့ဒီအင်အားကြီးနှစ်နိုင်ငံရဲ့ဟိုတွန်းအားပေးမှုတွေကြောင့်ရောဒီကလန့်ချက်ထွက်လာတာပါလား။ကျွန်တော်အနေနဲ့ကတော့ပြည်ရင်းအခြေအနေရောပြည်ပအခြေအနေရောပြည်ရင်းကျွန်တော်ပြည်သူတွေရဲ့ဆန္ဒသဘောထားပေါ့နော်။အဲစီးပီးပြည်ရဲ့ဆန္ဒသဘောထားတွေကိုဒီတော့မှလက်လူရှိထားတာမရှိပါဘူး။ဒီပြည်ရဲ့အကြံရေးရဖို့အတွက်မြန်မာနိုင်ငံရဲ့အကျိုးပေါ့နော်။ကောင်းကျိုးလိုလားနေတဲ့ဒါဆင်းရဲချက်တွေပြုမှုဆောင်ရွက်ချက်တွေမှန်မလားကိုဒါကျွန်တော်ကအခြေခံသက်တမ်းကြိုဆိုပါတယ်ဆိုတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဝင်နေတဲ့တော်ပြီးသားဖြစ်ပါလေ။ကချင်လွတ်လပ်ရေးတပ် KIA နဲ့ဒီရပိုင်းမှာစကားပြောဆိုဆွေးနွေးမှုတွေရှိတယ်လို့ကြားသိရပါတယ်ဟုတ်ပါလား။ဒီကတော့ကျွန်တော်လည်းမပြောနိုင်သေးပါဘူး။